ကဲစစ်တောက်ကိုလည်းကြိတ်တယ်ဈေးဘိုးလည်းချွတ်တာချင်းနဲ့နေတဲ့ဟင်းချရမှလည်းပြင်းနေသူတွေစီတော့အခြေလေးခဏပေးပြီးလို့ရှိရင်ဒီလိုကျင်းမဘလောက်ချောင်ကျူလေးတို့ကြိုထားတင်ပါတယ်ရှင်ဒီလိုလေးကြိုဝေးထားလို့ရှိရင်အလောက်ကပြန်လာတာနဲ့မမဟင်းချိုလေးတစ်ခွက်ပြုတ်ပြီးလို့ရှိရင်သူလေးနဲ့တွဲစားလို့လည်းဆင်ပြေတာပေါ့နော်ကဲအခုစီတော့စက်သားလေးကိုစပြုတ်ပေးပါမယ်စက်သားတဲ့ရေထဲပါတယ်ပြီးလို့ရှိရင်ဂျင်းစားစနွေးငပြရည်လေးထည့်ပြီးလို့ရှိရင်25မိနစ်လောက်ပြုတ်ပေးလိုက်ပါတယ်25မိနစ်လောက်ကြာတာနဲ့အိုဖိုးလေးဖွဲ့ပြီးလို့ရှိရင်စက်သားလေးစမ်းကြည့်လိုက်တော့စက်သားလေးကတော့နူးနေပြီဆိုရင်တော့မီလေးပိတ်ပြီးလို့ရှိရင်စက်သားလေးတွေဆက်ပေးလိုက်ပါမယ်စက်သားလေးတွေလည်းအကုန်လုံးဆက်ပေးပြီးဆိုတော့ဒီဘက်မှာငရုတ်ဆိုလေးနဲ့ပေါ့ပေါ့လေးထောင်းပေးလိုက်ပါမယ်။ဘာဖြစ်ဆိုတော့မမို့စက်သားမမွလေးလိုချင်လို့ပေါ့နော်။တအားထောင်းစီရမလို့ဘူးပေါ့နော်။ဒီလိုမျိုးပေါ့ပေါ့လေးထောင်းပေးရပါမယ်ရှင်။ဒါမှလည်းစက်သားမမွလေးရမှာပေါ့နော်။ဒီတစ်ခါစက်သားတော့မမို့ရင်အုပ်သားလေးတုတ်ထားပါတယ်ရှင်။ကဲခုစရင်တော့တတုတ်ထောင်းပေးလိုက်တာလည်းစက်သားလေးလည်းအကုန်လုံးပြီးသွားပြီဆိုရင်တော့ဒီလိုမျိုးလေးအမွလေးပြန်စိတ်ပေးရမှာပေါ့နော်။စက်သားကတော့ဒီလိုမျိုးလေးထောင်းပေးလိုက်တာတော့လေစိမ့်လို့လည်းကောင်းတယ်ပြီးလို့ရှိရင်လည်းမမွလေးလည်းရတယ်ပြီးလို့ရှိရင်လည်းဘလောက်ချောကျိုလို့ရှိရင်လည်းဘိုးစားလို့ကောင်းတာပေါ့နော်။ကဲခုစရင်တော့စိတ်ပေးလိုက်တာစက်သားလေးတွေလည်းအကုန်လုံးရောက်သွားပြီဆိုတော့ဒီဘက်မှာစက်သားအဖြူနီကြော်ထားတဲ့စီလေးတွေကျန်နေတယ်ဆိုတော့စီလေးထပ်ထည့်ပြီးလို့ရှိရင်မွားထားတဲ့စက်သားလေးတွေကြိုပေးလိုက်ပါမယ်စက်သားကြိုတဲ့ချိန်မှာလည်းမိကြကြိုင်းနဲ့ကြိုလို့မရောက်ဘူးပေါ့နော်မီလေးအေးလေးနဲ့ဆက်ရှိလေးနဲ့ကြိုပေးမှပဲစက်သားလေးကိုဒီလိုမျိုးလေးမွားလေးနဲ့ကြော့လေးရလာမှာပေါ့နော်မိကြမ်းလေးနဲ့ကြိုပေးလို့ရှိရင်တော့တူတူကြီးဖြစ်သွားမှာပေါ့နော်ကဲခုစရင်တော့ကြိုပေးလိုက်တာတဲ့စက်သားလေးတွေလည်းကြော့လာပြီးဒီလိုနေထားလေးရောက်လာပြီဆိုရင်တော့စက်စကားလေးတွေကိုအကုန်လုံးခန့်ထည့်ပေးလိုက်ပါမယ်ခန့်ထည့်ပေးပြီးလို့ရှိရင်ဒီဘက်မှာပကံတလုံးတွေကိုတစ်ခါထပ်ပေးပါမယ်မမွားတို့စက်သားအများတဲ့ဆိုတော့လေနှအိုးခွဲကြိုလိုက်တာပေါ့နော်ကဲခုစရင်တော့စက်သားလေးတွေလည်းအကုန်လုံးခုကြိုလို့ပြီးသွားပြီဆိုရင်တော့ဒီဘက်မှာငရုတ်ဒီခွဲချမ်းလေးပြန်ကြိုပေးပါမယ်ငရုတ်ဒီခွဲချမ်းကိုလည်းကြံတဲ့စီလေးနဲ့ကြိုလိုက်တဲ့ဆိုတော့လေအမြုပ်လေးတွေထွက်လာပါတယ်ငရုတ်ဒီခွဲချမ်းကိုလည်းမီအေးလေးနဲ့ကြိုပေးရမှာပေါ့နော်ငရုတ်ဒီခွဲချမ်းကြိုလို့ရှိရင်လည်းစားနဲ့အချိုမုတ်လေးထည့်ပြီးလို့ရှိရင်မီအေးလေးနဲ့ကြိုပေးလိုက်ပါရှင်ကဲခုစရင်တော့ကြိုပေးလိုက်တာလည်းငရုတ်ဒီခွဲချမ်းလေးရောက်သွားပြီဆိုတော့နာခတ်ထုတ်ပြီးလို့ရှိရင်အေးခံထားတဲ့ကျမော့လေးတွေထည့်ပေးလိုက်ပါမယ်ကျမော့လေးတွေလည်းထည့်ပြီးဆိုတော့ကြော်ထားတဲ့စက်သွန်အဖြူနီလေးတွေလည်းအကုန်လုံးထည့်ပေးလိုက်ပါမယ်စက်သွန်အဖြူနီလေးတွေလည်းအကုန်လုံးထည့်ပြီးဆိုတော့အကုန်လုံးသမသွားအောင်မွေပေးလိုက်မယ်ရှင်စက်သားကြိုက်တဲ့သူလေးဆိုရင်တော့ဒီလိုကျင်းမော့ဘလောက်ချောင်းကျူလေးတို့ကြော်စားကြည့်ပါလို့ပြောချင်ပါတယ်ရှင်တော်တော်ကိုစားလို့ကောင်းတယ်ရှင်ကြော်ရွလေးနဲ့ပေါ့နော်ဒီနေရာမှာကိုကတော့မြေပဲကြိုက်ရင်လည်းမြေပဲလေးလော်ဝေးလို့ထည့်လို့ရတာပေါ့နော်မမော်တို့မရှိလို့မထည့်တော့ဘူးရှင်ကဲခုစရင်တော့မွေပေးလိုက်တာလည်းအကုန်လုံးသမသွားပြီဆိုတော့ဒီဘက်စလုံးတစ်လုံးထဲကိုပြန်ထည့်ပေးလိုက်ပါတယ်ပြန်ထည့်ပေးလို့ရှိရင်ဒီဘက်မှာလည်းဘူးလေးထဲကိုမမို့ထက်ဆန်းကြည့်တာပေါ့နော်ချင်းရင်အုပ်သား3ခုကိုဒီဘူးနဲ့ဘယ်လောက်ရမယ်ဆိုပြီးမမို့ထက်ဆန်းကြည့်တာပေါ့နော်ခဲခုစရင်တော့ထည့်ပေးလိုက်တာတဘူးလည်းပြည့်သွားဘူးပေါ့နော်အကုန်လုံးဆိုရင်တော့တဘူးနဲ့အလက်ကြိုလောက်ရပါတယ်ရှင်ချင်းရင်အုပ်သား3ခုကိုဒီလောက်ရတာအများကြီးရတာပေါ့နော်မမို့အခုကြိုပြတဲ့နီလေးကတော့လေအကြလဲထားခံတယ်စားလို့လည်းကောင်းတယ်စီးပွားအဖြစ်လည်းလုပ်ရောင်လို့ရပါတယ်ရှင်ကျေးဇူးပါရှင်